ว่าก็เบ็ดตัดดิปาพี่รออินอาบลาวရှိတယ်ခင်ဗျအဲ့မှာအခုတက်လာတာ130ရယ်94ခွန်ရယ်68ရယ်နောက်တော့ဘယူဟာတဘယူဟာပေါ့နော်လင်းရင်မန္တတော့အင်းအားတော့400ကျော်လောက်ပဲရှိမယ်နော်ဖတ်စစ်စူရဘက်ကဘိုလ်ချုပ်တက်နိုင်ဝင်းကဘုံမှုကျိုးစောလာပွဲတို့ကိုစကားပြောခြင်းတယ်လို့ကန့်လန့်တယ်လို့သိရပါတယ်အဲ့ဒီဟာဟုတ်ပါသလားခင်ဗျအဲ့တော့သူတဆင့်မယ်နော်သူပြောမယ်ဆိုလဲအဲ့ဒါကျွန်တော်တို့ကလက်နဲ့အနိုင်မှုပဲသူတို့ကပြောနေဒီကြီးအလုံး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 ရှိရင်လက်နဲ့အနိုင်ရမယ်အဲ့ဒီကောင်းစဉ်တစ်ခုနဲ့လည်းကျွန်တော်ကိုဟောတာကန့်လန့်တာတော့နော်သူကဘာသာရေးတရားလဲသူတို့ကလည်းနားမလဲသူကဗုဒ္ဓဘာသာကိုနိုင်ငံဖြစ်ပြီးတော့ဗုဒ္ဓဘာသာရဲ့ထုံးကြီးကြောင်းတွေအစပြည်သူလူထုရဲ့လူမယ်ရဲ့မယ်လူထုစက်ကြီးမှုတို့လူထုညီစေမှုတို့အဲ့မှာပြည်သူလူခွင့်တွေအားလုံးကသူတို့ညီစေမှုပဲသူတို့ကဟောတာလုံနေတာပဲကျွန်တော်ဒါကြောင့်မို့သူတို့နဲ့တွေ့ဆုံမင်းတွေ့ဆုံမင်းကပြောတယ်ကျွန်တော်တို့ကမပြောတော့ဘူးဒေါက်ဆတ်ချူကြီးမဲပြောမယ်ကြလားဒေါက်ဆတ်ချူကြီးနဲ့ပြောမယ်ဆိုရင်ဒီမိုကရေစီလူခွင့်ရင်တိုင်းနာပြည်သူလူထုရဲ့အားလုံးတွေခွင့်ရင်လက်နက်ကိုင်ဖွဲ့စည်းတဲ့အားလုံးခိုင်တဲ့ပြန်လည်ပြည်ညာရေးကိုပဲရက်မယ်လို့ကျွန်တော်ကယုံကြည်တယ်ဘုံမှုကျုပ်စောလာပွဲကိုစစ်စွာက3လအတွင်းလက်နက်ချဖို့ပြောထားတယ်လို့သိရပါတယ်အဲ့ဒီဟာဟုတ်ပါသလားခင်ဗျအဲ့ဒါဟုတ်ပါတယ်သူကလုတ်ဖို့ကြိုင်ဖို့တော့အများကြီးပေါ့ဒါနဲ့ကျွန်တော်ကမလိုပါဘူးကျွန်တော်လုတ်တာကျွန်တော်ပြင်တမျိုးပြည့်တာမဟုတ်ဘူးနော်ကျွန်တော်တို့တိုင်းသားတွေအားလုံးလူခွေရင်ဟိုသာလူလာတဲ့သူအားလုံးတဲ့ကနော်အခုတိုက်ပွဲတွေမှာ KNLA တပ်မ6ဘက်ကတပ်တွေပါတချို့ပူးပေါင်းပါဝင်တယ်လို့သိရတယ်အဲ့ဒါဟုတ်မှန်ပါသလားခင်ဗျအဲ့ဒါတော့ကျွန်တော်ကတော့ရေးကြီးတော့သိမိမှာပေါ့အဲ့မှာသူတို့လူချင်းနဲ့ခုနကျွန်တော်ပြောသလိုပေါ့သူတို့လူချင်းနဲ့ဟိုသာရင်မချက်ခေါင်းစစ်တစ်ခုတည်းမဲ့သွားရပါတော့နော်အခုဖြစ်နေတဲ့တိုက်ပွဲတွေကဘယ်လောက်ကြာနိုင်တယ်လို့ခန့်မှန်းပါတယ်ဘုံမှုကျုပ်ခင်ဗျအဲ့ဒါတော့ပြီးမှာပေါ့ကျွန်တော်ကပြောလို့ရမယ်နော်အဲ့ဒါနောက်ဖက်စစ်တပ်ကတိုက်အင်အားတွေဒီလောက်400ကျော်လောက်နဲ့ထိုးစစ်ဆင်လာတာကဘာရွယ်ချက်နဲ့လို့ဘုံမှုကျုပ်ထင်ပါလဲခင်ဗျအဲ့ဒါကျွန်တော်တို့နေမြေကိုသူတို့လာအောက်ကျုပ်တော့နောက်ပြည်သူလူထုတွေကပြည့်စုံတယ်ပဲသူတို့လာပြီးတော့အောက်ကျုပ်